အားလုံးပဲမင်္ဂလာပါမတွေ့တာလည်းကြာပြီပေါ့နော်အတော့ဒီနေ့ကမိုဟင်ကရရှိရဲဆိုတော့ဒီနေ့စားမယ်ပေါ့နော်မိုးမိုးကလည်းအပြင်မှာလည်းမိုးလည်းအုပ်နေတယ်မိုးကြွားမယ်မိုးလည်းချိန်နေတယ်ဆိုတော့အခုဒီရာသီဥတုနဲ့တော့ကွက်တိဖြစ်သွားတယ်ပေါ့နော်ဆိုတော့စားပါမယ်ဘယ်လိုမျိုးလဲဆိုတော့တောင်းတောင်းဒီလိုမျိုးပဲဖြစ်ပါတယ်อ่าดีโมเฮงก็จ้าเลยมาลุเลยย่าบาได้ไอ้ปวยมวยนี่ปวยไปผิดๆไอ้โหลမျိုးไอ้ตะปวยไปผิดๆปอเนาะไอ้โหลမျိုးลงมั้ยสมมุติแล้วมาลุย่าบาได้มา Facebook ตัวเย Facebook ก็ทาไปทาบามั้ยอ่าตุสีมามาลุย่าบาได้สรตะดิ้งกองแลเจอขึ้นมาได้ที่อ่ะจ้าတော့ข้าวซวยเนี่ยไอ้โหลမျိုးอสาปลาเลดิปอเนาะว้าวมาเป้จอชื่อมั้ยนานๆไปชื่อมั้ยဟုတ်တယ်ပြီးရင်ခေါက်ဆွဲပေါ့နော်ဒါအများကြီးထည့်ပြီးထားတယ်ပြီးတာအရေဝါအရေကဒီလိုမျိုးဖြစ်ပါတယ်အများကြီးပဲမာဥလေးဥနှလုံးထည့်ပေးထားတယ်ဝယ်လို့ရှိရင်တော့ဥတလုံးပဲပေါ့နော်ပကံလုံးထဲမှာပေါ့နော်ဒီဟာလေးချလိုက်တယ်သူကပဲသီးမပါဘူးပဲသီးမပါတဲ့ခါကျတော့ပဲသီးဟာဝယ်ချန်ထားတဲ့ဟာတွေမရှိတော့ပေါ့နော်ဒါမဲ့ကိစ္စမရှိဘူးအိမ်တော့ပြီးမှတော့ရှာမယ်ရှိမှာပေါ့နော်အော်ဝင်ငါစားလို့ရှိရင်တော့ပဲဒီများများပါလို့ရှိရင်ပူအရသာရှိရပါတော့။အဲ့ရှိရဲ့ဒီခေါင်းလေးရှိရဲ့ပြီးတော့ဒီထဲမှာလေဒီဟာလောက်တော့လောက်တယ်ဒါပေမဲ့ခူးလက်စနဲ့ခူးလိုက်မယ်လीเนาะတัวနုနုလေးဆိုရင်ပူစားလို့ကောင်းတယ်ဆိုတရားမျိုးလေးဆိုရင်ရအောင်ကောင်းမှာခဏထားလိုက်မယ်ຢာရတော့ရှိနေပြီဒီလိုမျိုးနုနုလေးပါလားຢာဆိုရအောင်စားကောင်းမယ်โอเคเดี๋ยวแม่กูไล่มั้ยตานานๆดีแล้วอย่าไปย้ายซ่าลงอย่ามั้ยเก็บไว้มั้ยนะเปดีอ่ะเหรอติมาบ่เนาะเบดีละหมายแท้มั้ยทีนี้ก็ทุทุซันๆเลยเนี่ยอายาปายาซาขึ้นเลยเดบาเวสาบามั้ยอัสัตตออยันใจได้แต่แม้คลีโกหนูต้ายได้คาจ้ะรอบ่เนาะอัสัตมาซาเยสรอัสัตตอซาร่อบ่เนาะ
အချင်းအတွက်ကတော့အချင်းအတွက်ကတော့တန်ပြာမရှိတဲ့ခါကျတော့တန်ပြာဒီဘူးလေးနဲ့ပေါ့နော်။ဟာဒီကဲတိတာထဲမှာကြာရင်တင်ထားလို့ရတယ်။ချင်းချင်းလေးကြာရင်တော့မြင်များပေါ့နော်။ပါပါ哦ပဲကကြော်လဲကိုယ်တိုင်လုပ်လိုက်တင်နေအရင်ကောင်းတယ်စိုက်ခါရောင်းတဲ့ဟာတွေနဲ့မတူတွတ်တွမမလေးနဲ့လေးစားလို့အရင်ကောင်းတယ်share ဒီလိုမျိုးစားခြင်းနေတာအရန်ကြာနေပြီခုမှပဲအရသာပြည့်ပြည့်စုံစုံနဲ့စားရတယ်မောင်ငါဆားလို့ရှင်ပေဒီမြများပါမှာလေဟိုအရသာပြည့်ပြည့်စုံတယ်လို့ခံစားရတယ်တယောက်နဲ့တယောက်တော့မတူဘောနော်လူချောရယ်ဟိုပေဒီမကြိုက်တယ်လို့လည်းရှိမယ်ငါပြောကြိုက်တယ်လို့လည်းရှိမှာနော်
ာလို့ကုန်သွားပြီဒီထိုးစာမှနေရဆိုရှင်မချင်းနေဆိုရင်သူ့ရဲ့ Facebook ပေါ့နော်သူ့ရဲ့ Facebook နာမည်ကိုအာရှိပေးပါမယ်အာမလုံးရပါတယ်ပေါ့နော်လက်ရလည်းအရန်ကောင်းတယ်အရန် share ဖြစ်တယ်အရန်ကြိုက်သွားမယ်တစ်ခါမှပေးသွားလို့ရှင်ဟုတ်ဒီနေ့ဗီဒီယိုတရားတော့ဒီလောက်ပါပဲနောက်တစ်ခါကျမပြန်ပြီးတော့ဆုံကြပါတော့เนาะโอเคบ๊ายบาย